PSG နီးပြခဲ့တရာကလီယိုနယ်မက်ဆီဟာတနင်္ဂနွေနေ့မှာမာဆေးနဲ့ဒါဘီပွဲမှာပါဝင်ကစားဖို့ကြံ့ခိုင်မှုပြေဝမယ်လို့အရေးမှုပြောခဲ့ပါတယ်။မက်ဆီဟာခြေတလုံးဒဏ်ရာကြောင့်မကြသေးခင်ကလီဂူ1မှာရန်စ်ဘင်ဖီကာနဲ့ချန်ပီယံလစ်တို့မှာပွဲစဉ်တွေကိုလွဲချော်ခဲ့ရတာပါ။ပြင်သစ်ချန်ပီယံဟာတနင်္ဂနွေနေ့မှာပြိုင်ဘက်မာဆေးနဲ့ရင်ဆိုင်ရမယ့်ပွဲစဉ်တွေကြံ့ခိုင်မှုပြေဝဖို့မျှော်လင့်ထားပြီးဂေဒီယာကသူ့ရဲ့အခြေအနေပေါ်အကောင်းမြင်နေပါတယ်။လီယိုကဒီမနက်မှာပုံမှန်တိုင်းအဖွဲနဲ့လိမ့်ကျင့်ခဲ့ပါတယ်လို့သူကသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။သူက section တစ်ခုလုံးကိုပြုလုပ်ခဲ့ပြီးလိမ့်ကျင့်ခံပြီးသူဘယ်လိုခံစားရမလဲဆိုတာကိုကျွန်တော်တို့စောင့်ကြည့်ရမှာပါ။ပြီးတော့မနက်ဖြန်မနက်ထိစောင့်မယ်။နက်ဖြန်မနက်မှာသူလေးကျင်ခန်းစီစဉ်မှာပုံမှန်တိုင်းပါဝင်မှာဖြစ်တဲ့ကျွန်တော်ပြောသလိုပဲလီယိုကအဆင်သင့်ဖြစ်နေပြီ။မက်ဆီဟာဒီရသည်မှာဂက်တီယာတင်းအတွက်အရေးပါတဲ့ကစားသမားတစ်ဦးဖြစ်ပြီးပြိုင်ပွဲစုံ73ပွဲမှာ8ဂိုးသွင်းယူပြီးတော့ဂိုးဖန်တီးမှုများစွာပြုလုပ်ထားပါတယ်။